လာပါအငုံခုကတော့အငုံတို့မန်းလေးရဲ့ဒီ55နဲ့တရားတိကြောင်ရောက်နေပေါ့နော်ငုံတို့ကြဒီတရားတိကိုဆိုရင်သိပ္ပံလန်းလို့လည်းခေါ်တယ်ဆိုတော့ဒီတောက်မှာရှိရဲ့ဒီမစ္စတာတီလက်ဖက်ရည်ဆိုင်မှာဆိုရင်အငုံဘာလေးစားမလဲဆိုတာကိုကြည့်ပေးကြအောင်ပေါ့နော်ဒီဆိုင်မှာဆိုရင်သူကကြတော့ဟိုလက်ဖက်ရည်ဆိုင်ပဲသူကမြန်မာသမီးအစုံရတယ်လို့လည်းပြောတယ်ဆိုတော့ဆိုင်ထဲမှာဘလို့ရတာတွေရှိမလဲဘလို့တွေစုံနေမလဲဆိုတာငုံနဲ့ဒီလူသားစားကြမယ်နော်ငုံနဲ့ဒီလက်ခဲကြပါမဒီမမြန်မာသမီးနေရတယ်ပြောလို့ဘာဟင်းနေရတယ်ရှင့်။ဟင်းကဝတ်တန်းနဲ့ရတယ်ငါတလောက်ပေါင်းရတယ်ဟိုကကြက်ကြက်တလုံးကြော့ရပါလေရတယ်ရှင့်။အလူငါ6နှက်လည်းရတယ်စိတ်သားနှက်ရတယ်ငါတလောက်ပေါင်းလည်းရတယ်။ဟောဟောအဆင်ဟိုကငါ6ကကြာသူကအလူငါ6ချက်ပုံစံမျိုးလေ။ဟောအဆင်ဟာညီမကိုအလူငါ6ချက်တပွဲဟာပြီးရင်ပဇွန်စီပြန်ရယ်ပြီးရင်ကြက်ကြော်ရယ်ဟာနောက်ထပ်ပြီးရင်ကြက်ချင်းတိုင်ရယ်စိတ်သားနှက်ရယ်အတုတ်ကကြတော့ဘာတွေရလဲတုတ်ကလည်းဖက်ဖက်ရင်းခဲတုတ်ရကြောက်တုတ်လေးရရင်းတုတ်ရဆိုင်းနေပြီးတုတ်ဟုတ်ဟုတ်အဲ့ဆိုရင်ဟိုလက်ဖက်တုတ်တပွဲကြောက်ဖက်တုတ်တပွဲပြီနော်ဟုတ်ဒါလေးချပါဦးဆိုခဏတော့စားလာမယ်နော ငုံမာထားတဲ့ဟင်းတွေတော့အစုံရပြီ။ဘာဟင်းတွေလဲဆိုတော့ငုံမိတ်ဆက်ပြီနော်။ဒါကတော့ငုံမာထားတဲ့ကြက်ချင်းနိုင်ပေါ့နော်။ပြီးတော့ဒါလေးကဗမာကြက်ကြောပြီးရင်ဒီမှာပဇွန်စီပြန်ပေါ့နော်။နောက်ထပ်ကဒီမှာမနေစားချင်လာ။ဒီမှာစိတ်သားနဲ့ပေါ့နော်။နောက်ထပ်တစ်ခုကဒါကအလူငါ6ချက်တဲ့။အဲ့လေးလည်းမှာထားတယ်ကျန်နာရဲ့အကျန်နဲ့ဟာလေးတွေကကြာသူကဒီလိုမျိုးအသားတစ်မျိုးမှာတယ်ဆိုရင်အရန်ဟင်းသုံးမျိုးပေးရပေါ့နော်ဒီမှာဆိုရင်ဒါကမွန်းရွက်ကိုကမွန်းရွက်ကိုဒီပဇွန်ဝေးလေးနဲ့ချက်ထားပါမယ်နော်အဲ့ဒီမှာဆိုရင်အစိမ်းကြောဒီမှာပဲတီးတုပ်ပေါ့နော်ဒါဆိုရင်ဘဲနတ်ဒါကကြာတော့ဘာဂျီကြောတဲ့ပြီးရင်သူကဒီလိုမျိုးအခုငုံမှာဒီလိုမျိုးမြန်မာဟင်းတစ်ဆက်ဆိုရင်ဒီလိုမျိုးစီးဆုံးချင်းဟင်းစီးဆုံးချင်းဟင်းနဲ့စီးဆုံးချင်းဟင်းနဲ့အောင်ငပိရခလေးထဲမှာပြန်တော့ငပိရဒီလိုမျိုးအတိုးမျိုးအစုံနဲ့ဥမာအဲ့လိုမျိုးချပေးတယ်ဆိုတော့ဟင်ဘလို့ရတာရှိနေဆိုတော့ငုံမသိသေးတဲ့အကြောင်းကြီးကြည့်လိုက်တော့နော်စားတော့မယ်အထက်အတုတ်ကလေးလဲမှာထားတာဒါအတုတ်ကကြတော့ကြောက်ပွင့်တော့တယ်ဥမာလက်ဖက်တော့စားတော့မယ်ငုံလက်ကဆေးပြီးပြီနော်စားလိုက်တော့မယ်ဟင်းလေးတွေထည့်လိုက်တော့ဒီမစ္စတာတီးတစ်ဖက်ရည်ဆိုင်မှာဒီလိုမျိုးမြန်မာဟင်းကိုစုံလိုက်မယ်လို့ထင်မထားဘူးပေါ့နော်စုံရတာပဲမြန်မာဟင်းကိုဟုတ်ပါစုံလေးအမြင်ထည့်လိုက်ပါဦးရှင်ရှင်နည်းနည်းနည်းဝေးစားကြပါဦးရှင်ပဇွန်ကခါတဲ့အခွန်ချိုပြီးသားကိုမှချက်တယ်ဟွန်းဟွန်းဘာလို့ရချိုပြီးအင်းနေတော့သူကခရမ်းညံကြီးအနှစ်လေးရပြဲပဲဟင်းချက်လေးလည်းပေါင်းတယ်ဟွန်းချင်းလေးနဲ့ဖိတ်ကြည့်
ပြီးအရင်ကြိုက်တဲ့အမှုတွေကမပြီးတော့ချက်စားမှာငိုခင်းနေအကုန်ထဲလိုက်နော်ဒါဆိုရင်ကြက်ချင်းတိုင်းဟုတ်ကဲ့နေတယ်ငိုထဲလိုက်ကြက်ချင်းတိုင်းဒါဆိုရင်အလူမချောက်ချက်ငေါကအလူတွေမှာဆိုတော့ချောက်ချက်ကအများနဲ့စားတဲ့အတွက်ဒီမချောက်ချက်ကတော့အရင်ကြိုက်ပါလိုက်စိတ်သားနဲ့ဟာကြည့်ရဲအနည်းကလေးကကောင်းမဲ့ပုံလေရည်ကောင်းနေတယ်။ခင်းနဲ့နေရတော့ရှယ်ပဲမွေးနေတယ်။အင်း။လေတို့တို့တည်းဆုံမဲ့တော့ဆက်လက်ရွက်တွေတည့်သေးတွေမလာဘူးနေ။ရုံးနေသေးဒီမှာခုစင်းနေတစ်ခါသေးစမ်းကြည့်ဒါနဲ့နဲ့ပဲတည့်သေးလေးစားလိုက်မယ်။ဒီနေတူကျေနပ်ငါ၆ပါလေအရင်ကငါ၆ချက်ကိုကြိုက်တယ်ဒါပေမဲ့အရင်ကလည်းမကြိုက်ဘူးဒါအနေတော်လေးအောင်းလာအောင်းလာကျေနပ်တောက်ပွင့်တော်လေးထည့်မယ်တော့ဆိုလေဒီမှာအစုံရရယ်အငေါ်ကတောက်ပွင့်တုတ်ရင်းကြိုက်တယ်ပွင့်တုတ်လက်ဖက်ကလည်းရှဲကြိုက်ဘူးရွေးအတုတ်တွေအတုတ်တွေထင်းချက်လိုက်ရတယ်တဖေးဆိုင်ဒီပဲလေဗမာသမင်းဆိုင်အတိုင်းပဲလို့လက်ရည်တော်တော်ကောင်းနေပြီလားဟုတ်တယ်လေလာစားကြည့်ပါလက်ရည်တော်တော်ကောင်းနေအလူမချောက်ချက်ဆိုလည်းတကယ်အလူရောက်သွားတဲ့အချိန်တော့တုံးနေဖြစ်ပဲဒီလိုအခုငုံစားတဲ့မြန်မာသမီးတွေကြတော့သူကမနက်9နာရီကနေညနေ3နာရီထိကြရတယ်။မနက်9နာရီဆိုတော့သူကရုံးအတွက်အလုပ်အတွက်ခင်းချက်ဖို့မမီလို့ဆိုရင်ဒီလိုမျိုးလေးအဲ့လိုပါဆယ်လေးပေါ့နော်။ဂျုံးတို့ပါတော့အလုပ်တွေအတွက်ထည့်သွားလို့ရတယ်။နေ့လယ်စာအဲ့လိုထည့်သွားတယ就完了，开下刀，再接你，一两的，他妈直接配也蛮长的。这个是你买的，这不这不要送回来就行了，配一个不要，不是给他买。好 promotion 啊，还加了别的贴。哇，看来买的也三万元的不行。好好好，好给吧，好，这次吧，这，啊，就把马龙他妈家没有，你这配也那是到处压的。什么原因？
ဒီဆိုင်ရတယ်ဆိုတော့ဒီ55နဲ့တရားတက်တောင်းဆိုတော့မျိုးတွေကလာတဲ့သူတွေလည်းဝင်စားလို့ရတယ်လို့ပြီးရင်ဒီဘက်ကဘုံတော့ဒီဘက်ကမြူပတ်လမ်းရှိတယ်ဆိုတော့ပြုံးနေတက်တဲ့သူတွေလည်းအသွားဝင်စားစားအပြန်ဝင်စားစားအဆင်ပြေတယ်ကျင်းနေရချိုးမုံနေလုံးဝမတုံးဘူးတဲ့ချိုးမုံလုံးဝမတုံးဘူးစီရလဲသူကအသေးရွက်စီစီတန်းတန်းနဲ့ပဲထက်ထားတယ်တဲ့အဲ့တော့ကျမကြီးအတွက်လည်းစိတ်မပြေဘူးဈေးနှုန်းကလည်းပိုစားတဲ့ခင်းပေါ်မှုတရားပဲနော်နင်းချက်လက်ရည်တွေကောင်းလို့ဒါစားရသူတွေလည်းအများကြီးပဲကောင်းတယ်ဘာတော့ပုံသွားပြီ။ဘာဒီလက်ဖက်ရည်ဆိုင်မှာရရတဲ့ဒီမြမထမင်းဟင်းအစုံရောပြီးရင်တခြားဒီလက်ဖက်ရည်ဆိုင်တိုင်းမှာရရတဲ့အစားမုံနေရောဘာလို့ကခုပန်နာမှာလည်းမာလို့ရတယ်။ခုပန်နာမှာကကြာတော့သူကဒီနှစ်လပိုင်းဆယ်ရက်နေ့အထိကိုမှာယူတဲ့သူတွေကိုဆိုရင်သူ30ရာခိုင်နိုတစ်ဆောင်ချပေးထားရမှာနော်။ပြီးရင်ဟိုတခြား delivery တွေလည်းသူတို့ချိန်ထားရတဲ့ service delivery တွေနဲ့မာလို့ရတယ်။ဒီ promotion တစ်ဖက်ရေတစ်ခါကကြတော့တစ်ဖက်ရေမတိုက်တဲ့ဆိုမတိုက်တဲ့ဆိုရင်တော့ဒါ coffee တစ်ပတ်အဲ့လိုမျိုးရွေးလို့ရရပေါ့တော့တိုက်တယ်ပြီးရအဲ့လို parcel ဝယ်တဲ့သူတွေလည်းဒီလိုမျိုးအမုန်းလိုမျိုးမြန်မာဟင်းတစ်ဆက်မှာတဲ့သူတိုင်းကိုတစ်ဖက်ရေလည်း parcel ပေးရ coffee တိုက်တယ်ဆိုလည်း coffee parcel ပေးအဲ့လိုမျိုး parcel ထည့် promotion လာချားတယ်တစ်ဖက်ရေဟိုပြီးတော့ဆက်ဒါလေးရတယ်တော်တော်လေးဟောဒါနဲ့လေဒီဆိုင်မှာတော့ wifi free လေးရတယ်နော်အဲ့တော့ internet နဲ့တုံးရင်ဒီလိုသူ့ရဲ့ဒီဆိုင်ရတဲ့အားလေးစိုင်းနေအဆင်ပြေနေရောရှင်းပြီအဲ့ဆိုရင်ငုံရှင်းလိုက်တယ်ပေါ့နော်မရှင်းမဲ့ဟာဟုတ်ကဲ့ KB နဲ့ရှင်းလို့ရလားပါအဲ့ကျတော့ percentage ယူပြီဟောမယူဘူးလားဟုတ်ဟုတ်အဲ့ဆိုရင် KB နဲ့ရှင်းလိုက်မယ်နော်ဈေးတွေကဟောตัวตัวจั่วแหว่ส่วนจ้ะรอจั่วแหว่มาเลยส่วนเบยามามาบ่เนาะอะล่ะจ้ะรอ3ตองเนี่ยพี่ตะช้าอีนี่ดูไส้ต้าเนี่ยดูดิบะซอสีเปลี่ยนดูพี่เนี่ยตะลุมา6แช่ดูบารู้อ่ะจ้ะรออารมณ์3500ไปจ้ะสาอะส่วนนี่มาเกเป้เนี่ยชินไล่มั้ยเนาะครับอ่ะชินนี่ซะพูดตัวดิพูดอมงซ้าได้คงแบบนี้บ่เนาะทําเม้นเนี่ยดิโนမျိုးหินตะบวยอะตาหินตะบวยอยู่เลยส่วนตัวဒီมาอย่างหินอ่ะ3မျိုးไปดิพี่เนี่ยဒီมากระปี้เนี่ยฉิ่งหินอ่ะดิกระปี้ตัวนึงเนี่ยฉิ่งหินอ่ะเลยตัวฉะไปดิก็ดีอัจฉตาวัดตาโหมาซ้ายหินโหตัวตะบวยโหสู่3000ဆိုတော့ဒီอัตาสีเปลี่ยนหินเนี่ยแหละดีกว่าบะซอนโหบะซอนสีเปลี่ยนโหบารู้ตะชาอัตาเนี่ยจ้ะเนี่ย3500โหมาဒီလိုမျိုးအရန်ဟင်းကလည်းချပေးဦးမယ်။ပြီးရင်ဒီမှာလက်ဖက်ရည်လက်ဆောင်တစ်ခွက်ကလည်းရအောင်မယ်ဆိုတော့ရန်တန်နေပေါ့နော်။ဆောင်းငုတ်ပဲလေးလည်းလာစားကြည့်ပါ။ဆိုင်လေးစာလေးကိုနောက်တစ်ခေါက်ထပ်ပြောပြမယ်နော်။ဆိုင်လေးစာလေးကကြတော့အမေတို့55နဲ့101000မှာရှိပါတယ်။အဲသိပ်ပန်လန်လို့လည်းခေါ်ရပေါ့နော်။အဲ့ဒီမှာရှိရဲ Mr. D လက်ဖက်ရည်ဆိုင်လေးပါ။ဆိုတော့ငုတ်ရည်သေးလေးလည်းလာစားကြည့်ပါ။အဲ့တော့ငုတ်ရည်ဘလော့လေးကိုဒီမှာပဲအဆုံးသတ်ပြရစီရှင်။ငုတ်ရည်ဘလော့လေးကိုစာလုံးကြည့်ပြီးတော့လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ဘလော့လေးမှာလည်းငုတ်ဘယ်သွားပြီးတော့ဘာကြီးစားပြအောင်လဲဆိုတာအားလုံးလည်းစောင့်ကြည့်ကြပါဦးနော်။အခုတော့အားလုံးပဲတက်တာ။